မင်္ဂလာပါမယူ ID ကဘာမှကြိုဆိုပါတယ်အခုပြပြပေးမယ်ဒီပစ္စည်းလေးအကြောင်းပေါ့နော် Desk viewer ထုတ်တဲ့ Teleprompter T2 အားတော့သုံးဝင်လဲဆိုလို့ရှိရင်ကျွန်တော်တို့ live ဆေးရောင်းတာပဲဖြစ်ဖြစ်နောက်ကီလိုရီရဲ့ရိုက်တာပဲဖြစ်ဖြစ်နောက်ပြီးတော့ကိုယ့်ရဲ့ script ကိုပြောချင်တဲ့စာတွေကိုမမေ့အောင်လို့ဖုန်းရဲ့ screen ကိုကြည့်ပြီးတော့မှပြောလို့ရဖို့အတွက်ကိုဒီ PC လေးကအများကြီးထောက်ကူပြုပါတယ်ဆိုတော့ထဲထဲမှာဗာလေးလဲဖွင့်ပြမယ်Bring out desk view. Daga remote. So di kong ni ka no pura ma pai ba le ji. Pura ma do di DSLR camera တွေအတွက်ကိုဒီ UI တွေပါတယ်ရှက်လမ်းရှိမှာတက်မဲ့ frame လေးကိုကျွန်တော်လမ်း frame လေးပါမယ်နောက်တစ်ခုသူကဒီကောင်ကကျတော့ဒါ tablet တင်ဖို့အတွက်ဒီဘက်ကဖုန်းတင်ဖို့အတွက်ဒီကောင်ကတော့ဖုန်းပို့တာပဲအကယ်၍ဒီလိုမျိုး DSLR ကင်မရာနဲ့မရိုက်ဘဲနဲ့ဖုန်းနဲ့ရိုက်မယ်ဆိုလို့ရှိရင်ဒီ view ရဲ့အနောက်မှာတက်တဲ့ဟာပေါ့နော်ဒီနောက်ပါမယ် screw ပါမယ်နောက်ပြီးတော့ screwdriver ပါပါတယ်အခုဘယ်လို set up လုပ်လဲဆိုရင်ဆိုပါတော့ဒီကောင်ဒီဟာလေးကဟိုဖုန်းတက်မယ်ဆိုရင်ဖုန်းတက်မဲ့ဖုန်းပေါ်တာပေါ်ပဲချမ်းသာထားပြီးတော့ဒီမှာတက်လိုက်ပြီးရင် screw ဆွဲမယ်အခုက3လုံးပါတယ်2လုံးမဲ့3အောင်နောက်ကဒီခွင်းလေးကိုဖြုတ်လိုက်ဖြုတ်ပြီးတော့ကိုတက်မဲ့ကင်မရာရဲ့ဒီလမ်းစိတ်မှာသူသက်ဆိုင်ရာမီလီမီတာလေးတွေရေးပေးထားတယ်နော်သက်ဆိုင်ရာမီလီမီတာလေးရေးပေးထားတယ်အဲ့ဒီ relay ကိုတက်ပြီးတော့ဒီမှာရှိတယ်အဲ့ဒါကိုတက်လိုက်ပြီးရင်ဒါဒီဘက်မှာကင်မရာရှိမှာပေါ့နော်ပြီးရင်ကင်မရာရှိမှာလို့ဆွဲချလိုက်လို့ရှိရင်ဒါဒီဘက်နောက်မှာကင်မရာရှိမယ်အကယ်၍ဖုန်းဆိုလို့ရှိရင်လည်းပဲဖုန်းကဒီဟာဖုန်းကိုဒီဘက်မှာတက်လိုက်ဒီဘက်မှာဖုန်းကိုနောက်ကနေဖုန်းနဲ့ရိုက်မယ်လေဖုန်းကိုတိုင်ပြီးတက်လိုက်အောင်အခု DSLR ကင်မရာနဲ့ရိုက်မှာဖြစ်တဲ့အတွက်ကင်မရာဒီမှာတက်ထားပြီးပြီဆိုရင်သူကဒီဟာလေးကိုဆွဲပြီးတော့ဒီရှေ့မှာဖုန်းကိုတင်ထားရအောင်ပဲဒါဆိုရင်ကိုဖတ်မဲ့ script ကိုသူကဒီမှာဒီသူ့ရဲ့ software ရှိတယ်ကိုဖတ်မဲ့ script ကိုသူ့ software လေးနဲ့ရေးပြီးတင်ထားလို့ရှိရင်ဆိုတော့ဒီလိုမျိုးလေးဖြစ်တာဒီလိုမျိုးဖြစ်သွားမယ်ဒါဆိုရင်ဒီမှာကိုကပြောချင်တဲ့စာလေးတွေကိုရေးပြီးတော့ script ကိုရေးထားပြီးတော့ဒီပုံမှာတင်ထားလိုက်တာနဲ့အဝေးကနေဖတ်ပြီးတော့မှပြောလို့ရတယ်
အဲ့ဒီမျိုးလုပ်ဖို့အတွက်ကိုဖုန်းကဒီကင်မရာနားမှာထားမှာဖြစ်တယ်ဆိုတော့ဒီ remote နဲ့တွဲသုံးလို့ရတယ်ဆိုတော့ဒီ remote မှာအမျိုးလေးဆိုတော့ဒီမှာသူက power ဖွင့်လိုက် power ဖွင့်ပြီးရင်ဒီကောင်က pass လုပ်လို့ရတယ်ပြီးရင်ဆက်သွားလို့ရတယ်ဒီ remote နဲ့ပေါ့နော်ကိုပြောနေတာတန်းလန်းဟိုမှာခဏရေးလိုက်ချင်တယ်ဆိုရင် pass လုပ်လိုက်ပြီးရင်ဆက်သွားလို့ရတယ်ပြီးလို့ရှိရင် speed အနည်းမြန်တယ်ဒီ remote နဲ့တင်လို့ရတယ်ဒါဆိုရင်ကိုပြောမယ့်ဟာကိုကပြောတာမြင်မယ်ဆိုရင်လည်းအမြန်ကိုကပြောတာနှိမ့်မယ်ဆိုရင်လည်းနှိမ့်ပလိုက်လို့ရတယ်ဟုတ်ပြီနော်ပြီးရင်အပေါ်ကျရွှေ့လို့ရတယ်နောက်ပြီး play pause ရတယ်ဆိုတော့ remote ကဟိုဒီလိုမျိုးရိုက်နေတော့မှဆိုရင်ဒီ remote ကင်ထားပြီးတော့မှကိုယ့်စာဒီ speed ပေါ့နော်နှိမ့်မြန်အောင်လေဒီကနေ adjust လုပ်လို့ရတယ်လို့ play pause လုပ်လို့ရတယ်ဆိုတော့ဒီကဘယ်လိုမှသုံးနေလဲဆိုရင်အခုလိုမျိုးကိုကဟိုတင်တန်းတို့ဒီဟို live save တို့ဘာလို့ကြတော့ပြောချင်တဲ့ဥစ္စာလေးတွေကိုဟိုကြိုတင် script လုပ်ထားတာမျိုးတွေပေါ့နော်အဲ့ဒါကိုဟိုကင်မရာနဲ့ကြည့်ပြီးပြောတဲ့အခါကျမေ့သွားတာမျိုးတွေရှိတယ်အဲ့တော့မမေ့အောင်လို့ဒီ teleprompter လေးနဲ့ဆိုလို့ရှိရင်ရိုက်ခွဲတဲ့အချိန်လဲမြန်တယ်နောက်အမှားရလဲနေတယ်တော်တော်လေးကိုမှဒီအားလေးကအသုံးတယ်တယ်ရှာဝယ်လို့ရှိရင်လည်းတော်တော်ရှာယူရတယ်ဒီရန်ကုန်မြို့မှာရှိတဲ့ဆိုင်တော်တော်များများမှာတော့မရှိဘူးဒါကဆိုင်ရတာသူ့မှာဒီထက်ကောင်းတဲ့အားရှိတယ်6သိန်းနဲ့သူကလက်မ20ကျော်အကြီးပေါ့နော်တော်တော်ခပ်ဝေးကိုလှမ်းကြည့်ပြီးမြင်ရတယ်ဒါကတော့ personal သုံးပေါ့သူလည်းပဲ9ပေ10ပေလောက်ထိကိုလှမ်းပြီးတော့မြင်ပြီးတော့သုံးလို့ရတယ်ဟိုပိုကောင်းတာတော့ဒီလိုခက်နီးနီးလေးနဲ့ပြောကြတာများတယ်ဖုန်းလိုပါလို့လဲဆိုရှင်တော့အဲ့ဒါဆိုတော့ဒီသူ့ရဲ့ screen ကဒီစာသားတွေကို clear လေးတည်တည်ဆရာလေးမြင်ရတယ်အဲ့တော့အဲ့ဒီဟိုလက်မ20လောက်ရှိတဲ့ဥစ္စာကကြတော့သူကဈေးက6သိန်းလောက်ရှိတယ်ဒီကောင်က1,9,500ပေးရတယ်သူ့ထက်နည်းနည်း quality ညံ့တဲ့ကောင်ရှိတယ်သူက1,100,000ဒါပေမဲ့သူ့လိုမျိုး brand မဟုတ်ဘူးဒါကတော့ Desk View ဆိုတဲ့ brand သူ့လိုမျိုး brand မဟုတ်ဘူးဟိုပြီးတော့အသွေးသားလည်းပဲတိတ်ပြီးတော့မကောင်းဘူးဒီဟာကတော့သူ့မှာပါတဲ့ power ပစ္စည်းရတယ်ဒါဒီ camera lens တော်တော်များများအတွက်သူက size ဆုံးပါတယ်နောက် remote ပါတယ်နောက်ပြီးတော့ဖုန်းအတွက်ဆိုလို့ရှိရင်လည်းဖုန်းအနောက်မှာဖုန်းဟိုတာတက်လို့ရတယ်ရှေ့မှာဒီဖုန်းအပြင် tablet တက်လို့ရတယ်ဒါပေမဲ့ tablet က iPad ဆိုလို့ရှိရင် iPad mini လောက်ပဲရမယ် iPad အကြီးတွေတော့သူကဒီသူ့ရဲ့ဒီဟိုကမဆန့်ဘူးနောက်တစ်ခုဒီအဖုန်းကသူကဒီသူ့ရဲ့ဒီ screen ကို protect လုပ်ထားပေးတာပုံမသွင်းတဲ့အချိန်ဆိုရင်ပြန်ပြီးတော့ကာမလုပ်ထားလိုက်model လေးကအသုံးတည့်ပါတယ်ပစ္စည်းလည်းရှားတယ်တော်တော်လေးလည်းရှာဝယ်ယူရတယ်ဝယ်ထားသိနေလို့လည်းထင်တယ်ဘာဖြစ်လဲဆိုတော့သူကဒီလိုမျိုးဟိုခု online class တွေလုပ်ကြတဲ့သူတွေပဲဖြစ်ဖြစ် review video ရိုက်ကြတဲ့သူတွေပဲဖြစ်ဖြစ်နောက် online live sale လုပ်တဲ့သူတွေပဲဖြစ်ဖြစ်ဖုန်းနဲ့ရိုက်ရင်ပဲဖြစ်ဖြစ်နောက်တစ်ခု DSLR camera တွေနဲ့ပဲရိုက်နောက်တော့ remote လည်းပါတဲ့အတွက်ကိုအင်မတန်ကိုမှအသုံးတည့်တဲ့ပစ္စည်းတွေဖြစ်ပါတယ်ရှာဝယ်ကြည့်လိုက်ကြပါအကယ်ရှာဝယ်လို့မရရင်ကျွန်တော်စီမှာမေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်